မင်္ဂလာပါခင်ဗျာအိုင်ဒီယာကန်နူးစီစဉ်ကနေကြိုဆိုပါရခင်ဗျာဒီနေ့အိုင်ဒီယာကန်နူးပရိသတ်တွေနဲ့မိတ်ဆက်ပေးခြင်းနဲ့စီးပွားရေးလုပ်ငန်းတစ်ခုကတော့အနုပညာကိုအခြေခံထားတဲ့စီးပွားရေးလုပ်ငန်းတစ်ခုပါပန်ဆိုဒန်ဂယ်လရီလို့အမည်ပေးထားပါရခင်ဗျာကျွန်တော်နဲ့အတူလေ့လာကြည့်လိုက်ရအောင်လားခင်ဗျာဆိုင်ရှင်ကိုအောင်စုံမင်းအောင်ဆိုရင်ဖြင့်ဒီပန်ဆိုဒန်ဂယ်လရီကိုတည်
အဓိကတော့ကျွန်တော်တို့ကဒီပန်းစရန်ဒီပကြီးခန့်မှာဆိုတော့ပကြီးပြပွဲတွေပကြီးလှုပ်ရှားမှုတွေကိုအဓိကလုပ်တယ်နောက်တစ်ခုကဒီပကြီးလှုပ်ရှားမှုတွေနဲ့ပတ်သက်ပြီးတော့ဒီလူလူကြားကိုပြန်နှံအောင်လို့မီဒီယာမျိုးစုံတွေကိုလုပ်တယ်မှာပန်းစရန်အရန်ကာချာချာနဲ့နောက် အခုကဒီစီးပွားရေးလုပ်ငန်းကအနုပညာသမိုင်းပေါ့မြန်မာအနုပညာသမိုင်းကိုတည်အောင်လို့စူးစမ်းပေးထားတဲ့ကိစ္စရှိအာခိုက်လုပ်တဲ့ကိစ္စဆိုတော့အဲ့တော့အာခိုက်လုပ်တာရဲ့မီဒီယာလုပ်တာရဲ့နောက်ပကြီးပြပွဲတွေလုပ်တဲ့ဒီသုံးခုအဓိကပါပဲအခုကဒီစီးပွားရေးလုပ်ငန်းကအနုပညာကိုကဘာကိုတည်အောင်ပြရတာဖြစ်တဲ့အတွက်ဒီ ဒီဘရန်ကိုဒီဘရန်တစ်ခုအနေနဲ့ကဘာအတိအောင်လုပ်ရတာအဓိကကြားတယ်ပရိုမိုးရှင်းတွေလုပ်ရတယ်နောက်တစ်ခါအက်တီဗီတီးတွေညားကြီးလုပ်ရတယ်ဒါတွေကအဓိကအခြေခံကြားတယ် ပြောလို့ရှိရင်ကျွန်တော်က small SBD food ဆိုတဲ့သဘောကိုပို့ပြီးတော့လက်ခံတယ်ငယ်တော်လှပြီဆိုတော့ကိုယ့်ရဲ့လုပ်ငန်းကိုကိုယ်တပိုင်းတိုင်အလုပ်ကနေစပြီးလုပ်တာအကောင်းဆုံးပဲလို့ထင်ပါတယ်အဲ့ဒါအဓိကကျွန်တော်ပြောချင်တဲ့အကြံပါပဲမိမိနှစ်သက်မြန်လို့တဲ့အလုပ်ရယ်အဲ့ဒီအလုပ်ပေါ်မှာရှိတဲ့မိမိရဲ့ကျွမ်းကျင်ပိုင်နိုင်မှုနဲ့ဇွဲတက်သည့်ရှိမှုတွေကိုဒါပေါင်းဆက်လိုက်မယ
ဖြစ်ပါတယ်ခင်ဗျာပုံမှန်ပြီးပြည့်စုံတဲ့သတင်းချက်လက်များကိုရယူခြင်းနဲ့ဆိုရင်တော့ www.bangkokbank.com/ideal can do ကိုကလစ်ကလေးတစ်ချက်သာနှိပ်လိုက်ပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ